ရခိုင်ပြည်နယ်ပဋိပက္ခနဲ့ဆက်စပ်ပြီးတော့ပြပကပညာရှင်တွေအကြံပေးသလို1982ခုနှစ်နိုင်ငံသားဖြစ်ရေးဥပဒေကိုပြင်ဆင်မယ်ဆိုရင်တနင်္ဂနွေလုံးရဲ့ဆန္ဒနဲ့အညီလွတ်တော်မှစီစစ်သုံးသပ်ပြီးမှပြင်ဆင်တာမျိုးဖြစ်တဲ့နယ်လို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူအင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဟောင်းဦးခင်ရေးက VOA ကိုပြောပါတယ်နိုင်ငံတကာဖြစ်အားဟာရခိုင်ပဋိပက္ခအတွက်အဖြစ်မဟုတ်ဘူးလို့လည်းသူကဆိုပါတယ်။ဥခိယီကို VOA မြန်မာပိုင်းအစီအစဉ်အက်ဒီတာကိုသိန်းထိုက်ဦးကရန်ကုန်မြို့မှာတွေ့ဆုံမေးမြန်းထားတဲ့ဒုတိယပိုင်းကိုရှုစားနိုင်ပါပြီရှင်။2012ခုနှစ်တုန်းကလည်းသမ္မတဦးသိန်းစိန်လက်ထက်မှာဒီပဋိပက္ခဖြစ်ခဲ့ဘူးပါလေ။ဟုတ်ပါတယ်ဟုတ်ပါ။ဟို2012မတိုင်ခင်တုန်းကလည်းဒီရခိုင်ပဋိပက္ခကကျစီလာများဒီနှစ်ပေါင်းများစွာအမြင့်တွေလာခဲ့တဲ့အတွက်ကြောင့်ဟိုတစ်ခါတခါမှဒီရခိုင်ပြည်ပကအရင်အစိုးရဆက်ဆက်ထားခဲ့တဲ့အမွေဆိုပြီးတော့ပြောတာမျိုးတွေလည်းရှိပါတယ်အဲ့တော့ဒီပြည်ပကကိုဖြည့်ရှင်းတဲ့နေရာမှာပြည်ပကဘာကြောင့်ကြီးထွားလာသလဲနောက်ပြီးတော့အရင်အစိုးရနဲ့လက်ရှိအစိုးရနဲ့ဒီချင်းကပ်ဖြည့်ရှင်းပုံနီးလန်းနေမှာခွာခြားချက်ရှိပါလားခင်ဗျအဲရှိတယ်ဗျနော်ဟိုနံပါတ်1ကဟိုဒီဆိုရနဲ့ဟိုဆိုရရဲ့ဒီနှစ်မှာအရင်ဆိုရကဲ challenges ကစင်ကာပူကဘာလဲဆိုတော့ပြည်တွင်းရောပြည်ပောင်းများများစားစားကြုံကြည်မှုမရှိဘူးဆိုတော့စင်ကာပူရှိတယ်နော်အဲ့ဒီကနေကျွန်တော်တစ်ဆင့်ချင်းကျွန်တော်တိုးရွာတာပေါ့ဒီဆိုရကြတော့ပြည်တွင်းရလည်းကြုံကြည်မှုရှိတယ်ပြည်ပလည်း impression ရှိတဲ့အဆိုပါစတက်လာကစားတိုးတော့သူ့ရဲ့စင်ကာပူကဘာလဲဆိုတော့လူတွေရဲ့ဟို high expectation လေလူတွေရဲ့မျှော်လင့်ချက်ကိုပြည့်မြောင်ဖြစ်မပေးနိုင်တဲ့စိတ်ကောပူကသူ့စိတ်ကောဖြစ်တယ်။အဲ့တော့ဒီနှစ်ခုကွာချက်မှာကျွန်တော်တို့အရင်ရခိုင်ကိစ္စကိုဂိုင်တွေခဲ့တဲ့ချင်းကပ်မှုနဲ့ဒီနေ့ချင်းကပ်မှုနဲ့နံပါတ်1ကကွာချက်ကအဲ့ဒါပဲ။ချင်းကပ်မှုမတူဘူး။တော့ကျွန်တော်တို့ကဒီရခိုင်ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဟိုအချိန်ကရင်းပြစ်တယ်ကျွန်တော်တို့သိတယ်။သူ့ရဲ့ဥတီချက်တွေသိတယ်။သူ့ရဲ့လူလားချက်တွေသိတယ်။သူဘာကိုမှန်းတယ်ဆိုတာဒါကျွန်တော်တို့သိတယ်။အဲ့တော့ကျွန်တော်တို့ကခိုင်မာတဲ့ဘူဝါဒတရားရှိတယ်။ကြခိုင်နဲ့ပတ်တယ်ဒီဟာတော့ငါတို့လိုက်ရုံးလို့ရတယ်ဒီဟာဖြင့်လိုက်ရုံးလို့မရဘူးစသဖြင့်ခိုင်မာတဲ့ဘူဝါဒဒီနေ့ဒီဆိုရမှာအဲကျွန်တော်တို့သိမကြဘူးလေနော်ဒီလိုအားနေနေတယ်လို့ကျွန်တော်ဒီလိုမြင်ပါတယ်ဒုတိယချက်ကဟိုအချိန်နဲ့တပြင်းကြီးတုံ့ပြန်မှုအပိုင်းပေါ့ဒီဥစ္စာတွေမှာအားနေတယ်လို့ကျွန်တော်မြင်တယ်ခင်ဗျာနော်ဘာကြောင့်လဲဆိုတော့ဟိုဥပမာဗျာဥပမာပေါ့နော်ဥပမာဟာလာဟိုကျွန်တော်တို့ဟို2019အောက်တိုဘာ25ရက်နေ့ဖြစ်စဉ်ပြီးတော့ဘဘကူဒူညပြကြတယ်လူပေါင်း9000လောက်ပြေးတယ်လို့ပြောတယ်ဒါပေမဲ့အခုဒီရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့လူကြီးအတိအကျကတိန်ချင်းအတိအကျရခိုင်ပြည်နယ်ဆူအောင်မှာရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်နေချားဆိုတက်ကတိန်ချင်းတယောက်ချင်းကောက်ထားတာဟုတ်အဲ့တော့ဒီမှာကြည့်တဲ့လက်ကြံစင်းနဲ့ရော့သွားတဲ့စင်းနဲ့ကြည့်လိုက်ရင်ဘလောက်ထွက်ပြီလို့ဆိုတာသိတာပဲဟုတ်တယ်မလားအဲ့တော့အဲ့ဒီမှာကကိန်းကနေနေလွယ်နေတယ်အဲ့ဒါကဒီလောက်ပြေးတာဖို့ဘူးလို့အစိုးရချက်ချင်းပြောရမယ်နောက်ဒီနောက်ပိုင်း January လ February လမှာထွက်နေကြတယ်အဲ့ဒါတွေကလည်းဟိုခလေးစကားပြောရဲပစုစုံအောင်ဆွဲထမင်းစုံအောင်ဆွဲဟိုပူရဖားရသွားကြတာပေါ့ဘူးအေးအေးစေးစေးသွားတယ်ဟိုကျွန်တော်တို့ဒီဟိုအလဲတန်းကျော်မှာကျွန်တော်စကန်းချတယ်နေရတဲ့ပြီးတော့သွားကြတာဟုတ်ဒါတွေကဖိအားကြောင့်သွားကြတာမဟုတ်ဘူးဟိုဘက်ကခေါ်လို့ဥပမာအခြေအနေကောင်းလို့အဲ့ဒါကိုလည်းချက်ချင်းဒါတွေကမတုတ်ပြပြီးတော့ကဘာရောနိုင်ငံရောရှင်းမပြအောင်အဲ့တော့ဘာသွားဖြစ်လို့ဆိုတော့ကျွန်တော်တို့က ethnic cleansing နဲ့ညီတာပေါ့ဟုတ်လားသူတို့မောင်းထုတ်တယ်လို့ဖြစ်နေတာပေါ့ဟိုဘက်ရောက်တော့သူကမောင်းထုတ်တယ်လို့ပြောတယ်တကယ်ဖြစ်စရင်အဲ့လိုမဟုတ်ဘူးအဲ့တော့ချက်ချင်းတုံ့ပြန်ရမယ်အပိုင်းတွေမှာအားနေတယ်အဒုတိယချက်က response နေတယ်လို့ကျွန်တော်မြင်ပါတယ်အဓိကတော့အဲ့ဒါပါခင်ဗျအခုတော့နိုင်ငံတကာကဖိအားပေးမှုတွေပုံများလာတယ်အထူးသဖြင့်တော့ဒီတက်မလို့ဒိဗိုင်းကောင်းဆောင်ပြီးဟုတ်ကဲ့ဟုတ်ကဲ့အဓိကဒီလူခွေချိုးပေါမှုမှာအဓိကတာဝန်ရှိပြီးတော့အဲ့တော့ဒီတိုင်းဆက်ပြီးတော့ဖိအားပေးနေမယ်ဖိအားပေးမှုတွေကြောင့်ဒီရခိုင်ဒေသဖြစ်နေတဲ့ပြည်ပခတွေမှာတစုံတရာဖြည့်ရှင်းနိုင်မယ်လမ်းကြောင်းဝင်သွားမယ်လို့မြင်ပါလားခင်ဗျကျွန်တော်သဘောနဲ့ဟိုတူတူရှင်းရှင်းဆုံးပြောရတော့မဖြစ်နိုင်ပါဘူး။ဘာကြောင့်လဲဆိုတော့ဒီတမ်မတော်တကူတဲ့ကိုကွက်ပြီးတော့ဖိအားပေးုံနဲ့လူကျင်တဲ့အဖြစ်ရမယ်လို့ကျွန်တော်ဆိုတော့ဒီလိုပေါ့နော်။မဖြစ်နိုင်ဘူး။အဲ့တော့လှုပ်ဆောင်ရဲ့တခုဟာသူကဟိုအဖြစ်တခုအတွက်လှုပ်တာဟုတ်။အခုတို့ဒီ ICC ကနေခုနတရားစွဲမဲ့ကျွန်တော်ပြောသလိုပေါ့နော်။ Genocide တို့ War Crime တို့ Crime Against Humanity တို့ဒါတွေနဲ့တမ်မတော်ကိုတရားစွဲမဲ့ဆိုအဲ့ဒီကလူကျင်တဲ့အဖြစ်ရပါလေ။နော်ဒါဒီရခိုင်ပြည်တော်ကိုပြေလေသွားမယ်လို့ထင်လို့ဒီလိုတရားဆွဲတာလားဆိုဒီဥစ္စာပြေလေသွားစရာအကြောင်းမရှိဘူးဟုတ်လားဒါအဖြေလည်းမဟုတ်ဘူးတော့ဒီမှာဒါလေးလွတ်လိုက်အောင်လေဟိုသွားနေတဲ့လူတွေလည်းဟိုတဘောနဲ့ပြန်လာကြမှာလည်းမဟုတ်ဘူးเนาะဒါကအဖြေမဟုတ်ဘူးဆိုတော့ဒီဥစ္စာကအဖြေတိရအောင်ဒီပြဿနာကြီးနောက်ဘုံမဖြစ်အောင်ဟုတ်တယ်မလားရခိုင်ပြဿနာကြီးအေဂျင့်သွားအောင်เนาะဒီမှာရင်းညာစီရီတွေဖြစ်လာအောင်
no sore hari ya dah apa sih mahu bu di ni yang mana dia dia lucu apa ni apa ni leh soro jono bu buih soan ini nabo jono nengar ngapu sih mah bu biro macam macam sih soan ini bu biro jono ruah bu biro soan ini so kene yang mana ngapu sih luku yo melihat ada nengapu sih hatta mana apa sih guna luha lah belak ayah luar tempat rumah pih deh, asih mereka memang tadi pada tempat rumah pih deh sudah lu, lima kali asih luar dulu ya ya me, no, dah tiada uji ada soalnya, tiada jauh ni ni mana. Tanggul asih zaman kuni, okay, mana yang dah ubi poli, okay, di ubi ni be, di ka season luka ini deh, so biro, cina ulah siapa lagi, kau balik ya, di ubi tu biar deh ni so biro, wibang je di le, kau deh, cina jalan ya, kau balik, biar deh ni soalnya, biar biro, biar deh nama, biar tunggal nama ni, okay okay, luar deh lu ni. Elali Mr. Kofi Annan ye recommendation sister chi jamana di che ba le. Okay. Da ka de ke u pi rue ma de ke sensitive phit de issue phit da bo. A lo 81 upari ya 6 ne khwe law a chin yu de. Ta nai ngan lu a tai ta wo sin lut de. Ho sit si ne mye ru zat pwe ru ba ru wa sa le. A kong lu sin mye lu lu san na wo a kong lu yu da bo. Di lo yu de. A ma doctor maw maw u si pi lo jano ru da wo so so phat de. Ta nai ngan lu complain ni daw lo Yangon tai train ne ya kwa complain 9000 lo tet de bya. Tapi orang biasa cuci juga kerja ini mama, lakukan yang khas je dah, lalu pelaba. Elo di mana, jono air tanah utau juga lor, jono di ni. Tu, nengah nengah international convention protocol, anezu sana kuna tu cuci lupa. Kena kopi anam, jasa kopi anam, pure konsumen pare. Tanggung aje sana kuna right, wah convention on the right of the child. Tanah tua, nyibu sisi balor pure, aku ni le. Jono pemandu punya jono sisi, kaya thale balor. Sulit tu baru, cewa luke deh, terakhir bina sana pare. Dua, mampir ni ada kalau tidur lor jono masuk lor. No, pih bolu deh, sisi bolu deh, so ino. Nengah nengah apa sih ya, piau ni lor malu panai, jono piau lah. No, tapi nengah lu tanya ni luke lagi tu, jono tengah lu tanya ni kuza piu deh lutu mah. Tengah lu sana deh, no sisi dongda dihabi up to time macam tu, dua nengah cuci bau tiga itu macam tu, tapi mau. Jono di lusur lah bah, no, mepi ni lusur lah mabu. Nengah jahat piau ni lo, nengah nengah piau je piau ni lo, lelu ku piu ni kita mahu pulu jono lusur lah. Di jekai beri bekau piu je ni kama, soya ni ne, lesi energi soya ni ne, sedan ni ubang sangwe mu. Di kalo, temro ye ubang sangwe mu ni tau kamu, kalau si de le sura, megon tau tonda jalan juga. Kalau di ni ama. Kenali soya gulai siap di beri bekal pesen ni. Okay, okay. Tapi kalau jangan pun biuyi, jangan pun biuyi malah terdapat si dia. Okay. Jangan pun biuyi soya ni ni di beri bekal pesen macam solusi. Belum muwaran, belum jadi jam biuyi ni di beri bekal pesen tua melu. Okay, okay. Oh boleh, udah try wah, parti jom biuyi jono, jono biola wah. Oh jono malah di jekai ni patut dah buah rari si dia. Tiga, nampak tiga. Kai mah jatara, jadi kai ni pada policy itu lulu lah, no. Kita jangan biar dulu, berhati yang aru, lama, asyik makan bu. Sebab tu biar, aku biar ni lekai yang kita sebab tu, no. Biar ni lekai mah jangan luar tangguh aku zaman aku ni, nanai ngan lulu de MOU, ba, criteria dia guna lekai ni. Dah kan lulu jangan lekai lama ya, dilu biar bu, no. Eh, ubi mah biar dia lah ye, nengah nasi sekarang macam ni, nengah nama mukti dia luar. Minum MVC kadu aja kain dah, national verification kah, dah kah, ulim yang masuk orang yang kah boh, jawab ni. Biro minum asik kah meh, dah tahun nanti lah. Oh Amerika malah di luar ni, no green card biro ngade jama, ala, gua tu tahun ni tu, pama asam kah mana nengah nak tampil sulam juga, macam ni aku. Elo, cuaca anak ni patut dekisa, muda jusi pon ni patut dekisa, show lom yang dekisa ni aku, luar macam show musuh, strategik siapa wano, kene di suam macam ni jangan jangan mati wau. Jono mana dah sih, dah tebo no. Now, neka, oh di jekai ye di, jono lu, oh, naikan no ye be. No jekai ye di, acu cah anak pay saya mulai sign a ye be. Jekai ye ya, neocolonialism, piang biru gomu tau bo no, lu te a ye biu be. No jekai ye ya, multidimensional warfare, pesong tak kait a ye be. Ailum ye no, jekai ye u jono lu wal. Sopir dekat mana? Decision maker orang negara suka apa dia? Di masih dia negara di masih dia, ucapan dia apa sih dia pausa bodoh. Tambah lalu, data kan biru dia, negara ini parti dia, no jenar lu lubu apa sih dia? Dari ni kalau pausa biru, sangat tenar lu jenar ni. Betul negara mana sahaja, kisah je dia, kan saja dia background ni dari utara selama. Ini hamu dia dah jenar rumah sih dia.
နောက်တတိယချက်ကကျွန်တော်တို့ကဒီအရေးကိုဒီဒီပြဿနာရဲ့အရင်းအမြစ်ကိုကျွန်တော်တို့သိတယ်။နော်ဒီပြဿနာကဘယ်ကိုဥတည်ဆိုတာကျွန်တော်တို့သိတယ်။သူတို့အားကြီးပဲများလို့ဘသူအားတွေပြင်မအားကိုဘလို့လိုချင်ပြီဘလို့လုပ်မယ်ဆိုတာကျွန်တော်တို့သိတယ်။နိုင်ငံရေးနဲ့စီးရေးနဲ့တွဲပြီးတော့အကောင့်တွေဖွင့်နေဆိုတာကျွန်တော်တို့သိတယ်။ကျွန်တော်တို့အတွေ့အကြုံကကျွန်တော်တို့သိတယ်ပေါ့နော်။အဲ့ဒါကြောင့်ကျွန်တော်တို့ကဒီအရေးကိုကျွန်တော်တို့ကဟို internet issue နေတဲ့ကျွန်တော်တို့တိုးတိုးသိလုပ်ခဲ့တာ။ international issue အဖြစ်မခံခဲ့ဘူးပေါ့။နော် regional issue တော့အဖြစ်မခံခဲ့ဘူး။ဒီလိုဆိုမင်းတို့ဥစား international ကဖြစ်နေတဲ့လူတိုင်းသိတဲ့ကိစ္စကြီးဒီတိုင်းမှာထားလာဆိုတော့ internet issue ပြည်တွင်းပြည်ပခန့်နေနဲ့ထားတယ်ဆိုတော့လည်းပဲနိုင်ငံတကာကျွန်တော်ထွက်ပြောတာပဲလေကျွန်တော်ခုနပြောသလိုဒီဒီ general assembly ရဲ့ဒီ sideline meeting group of friends ဆိုတာနိုင်ငံတော်ဆက်လေးနိုင်ငံကျွန်တော်သွားရှင်းပြနေတာပဲဥရောပနိုင်ငံသွားရှင်းပြနေတာပဲဟိုတိတ်ပြီးတော့ဟိုအများကြီးကြေကြေပြင်းပြင်းဆွတ်လို့မရဘူးအခုကစကြတဲ့ကဟိုကျွန်တော်ဝေဖန်တာမဟုတ်ပါဘူးเนาะဟိုစကြတဲ့ကဟိုနိုင်ငံတကာပုဂ္ဂိုလ်နဲ့စဖွဲ့တော့အဲ့ဒါချင်း issue အလုပ်လုပ်နေဖြစ်တယ်လို့ပြောသွားတယ်။အဲ့တော့ power ပတ်သက်မှုတွေကကျွန်တော်တို့မနိုင်မနေလိုက်ရှင်ရတဲ့ပုံဖြစ်တယ်။ဆိုတော့အဲ့ဒါလေးကကျွန်တော်နဲ့အရင်နဲ့ကိုက်တွယ်မှုနည်းနည်းကွာတဲ့အချက်လို့ကျွန်တော်တို့မြင်ပါတယ်ခင်ဗျာကတော့။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။မြင်ချင်တာ။ဟုတ်ကဲ့ဟုတ်ကဲ့